ဟယ်လိုမေမင်္ဂလာပါခင်ဗျာဒေဝရွယွရှန်တွေကပြန်လဲကြိုးစိုးလိုက်ပါတယ်ဝေဝေလပ်ပွင့်မျက်နာပွင့်စီမဲ့အစွမ်းထက်ယရိယာလေးတစ်ခုကိုဆရာပြောပြပြီးတော့မှာဖြစ်ပါတယ်ဆရာအခုပြောပြသွားမဲ့ယရိယာကအခုရောက်နေတဲ့တလာပိုင်းမှာငွေလဲဝင်စီတယ်လက်လဲပွင့်စီတယ်မျက်နာလဲပွင့်စီတယ်အစွမ်းထက်ယရိယာဖြစ်ပါတယ်ယရိယာရဲ့နာမည်ကလည်းငွေဝင်လက်ရွှင်မျက်နာပွင့်စီတယ်အစွမ်းထက်ယရိယာဖြစ်ပါတယ်တရားတရားကိုပြုလုပ်ပြီးပြီဆိုတာနဲ့ငားရဲ့အတွင်းမှာပဲဟိုငွေဝင်လာလိမ့်မယ်လက်ရွှင်လာလိမ့်မယ်မျက်နာပွင့်လာလိမ့်မယ်လူချစ်လူခင်ပေါ်လာလိမ့်မယ်စမ်းတွေပွင့်လာလိမ့်မယ်မိကောင်းဆွေကောင်းတွေရရှိလာလိမ့်မယ်အကြံဉာဏ်အသစ်တွေပေါ်ပေါက်ပြီးတော့ဟီမန်းကျက်မျော်လင့်ကျက်အသစ်တွေရရှိလာမှာဖြစ်ပါတယ်အဲအားကြောင့်လို့ဆရာကဒီနေ့ငွေဝင်လက်ရွှင်မျက်နာ
ောက်ထိကြည့်ပေးပါဒါမှဆရာပြောတဲ့ဆောင်းရံရှောင်းရံတွေကိုလည်းသိရမှာဖြစ်ပါတယ်ဆရာကူပြောပြသွားမယ့်ယရိယာလေးကို10ရက်တလ2023ခုနှစ်မှာပြုလုပ်ရမှာဖြစ်ပါတယ်10ရက်နေ့တရက်တည်းပဲပြုလုပ်ရမှာဖြစ်ပါတယ်10ရက်နေ့မနက်9နာရီကနေမနက်7နာရီခွဲတွင်းကိုဗုဒ္ဓမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုကိုယ်ကတစ်ခွက်ကပ်ပါမယ်ပြီးရင်ကော်ဖီတစ်ခွက်ကပ်ပါမယ်ပြီးရင်လက်ဖက်ချောက်ရင်သွေးကြမ်းတစ်ခွက်ကပ်ပါမယ်ပြီးရင်စီမီးအဖြူရောင်3နိုင်ကိုမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုပူဇော်မယ်ဒီ24ပစ္စည်းအချင်းကိုရှစ်ခေါက်ရွတ်ပါမယ်ရွတ်ပြီဆိုရတဲ့စူတောင်းရမှာတော့ဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကို10ရက်နေ့မှာငွေဝင်လက်ရွှေမျက်နှာပွင့်နေတဲ့ကော်ဖီတစ်ခွက်၊ကွေးကာတစ်ခွက်၊လက်ဖက်ချောက်ရင်းနှီးပြန်တစ်ခွက်ကိုကတ်လူပူဇော်ပါတယ်ကတ်လူရသောစေတနာတရားတရားမြတ်တာအကျိုးများကြောင့်တပည့်တော်ဒီ10ရက်နေ့ရနေစပြီးတစ်လပိုင်းတစ်လလုံးလက်ပွင့်ပါစေလက်ရွှေပါစေငွေဝင်ပါစေမျက်နှာပွင့်ပါစေလူချင်းလူခင်ပေါ်ပါစေငွေကြီးအခက်ခဲတွေအားလုံးပြည်လည်ပြီးတော့ငွေကြီးနဲ့ပတ်သက်တဲ့ကိစ္စအဝါဝါအစီအပြေချောမွေ့အောင်မြင်ပါစေဒီဌာပကလူနိုင်တဲ့နိုင်ပြစေဒီဌာပကသာသနာပြုနိုင်ပြစေဆိုပြီးဆရာတို့ဆုတောင်းမယ်ဆုတောင်းပြီးပြီဆိုတော့ဒီယရိယာလေးပြုလုပ်လို့ပြီးပါပြီဒီယရိယာပြုလုပ်မယ်ဆိုရင်လည်းဆရာတို့ဒီဗီဒီယိုလေးကိုရှယ်ထားပေးပါမိမိရဲ့တကယ်ချင်းတွေမိတ်ဆွေတွေဆွေမျိုးတွေမိသားစုတွေကိုလည်းဒီယရိယာလေးကိုပြန်လည်မျှဝေပေးပါဆရာတို့ကုသိုလ်ပြုယရိယာကိုပြန်လည်မျှဝေပေးတယ်ပြန်လည်ရှယ်တယ်ဆိုတာကုသိုလ်လည်းရသေးတယ်ငွေလည်းဝင်သေးတယ်ကိုယ့်ရဲ့လူရင်းဆန္ဒတွေလည်းပြေဝသေးတယ်ကိုလုတ်တဲ့ယရိယာလည်းပို့ပြီးတော့အစွမ်းထက်စေပါလေအဲဒါကြောင့်ဆရာတို့ဒီယရိယာပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကိုရှယ်ပြီးတော့မှဒီယရိယာလေးကိုပြုလုပ်ဆောင်ရွက်ပေးဖို့ဆရာပြောချင်ပါတယ်10ရက်နေ့အတွက်အချိုးပေးကဏ္ဍလေးရတော့ဆရာတို့ပေါ့နော်4 5 6 8 9ဖြစ်ပါတယ်4ရက်5ရက်6ရက်8ရက်9ရက်ဖြစ်ပါတယ်10ရက်နေ့အတွက်ရှောင်းရမှာတော့10ရက်နေ့မှာဝတ်သားမစားပါနဲ့10ရက်နေ့အတွက်အချိုးပေးရောင်ကတော့အဖြူရောင်ဖြစ်ပါတယ်အဖြူရောင်ပါတဲ့ဝတ်စားလေးကိုဝတ်မယ်အဖြူရောင်ပါတဲ့အသုံးဆောင်လေးကိုသုံးမယ်ဆိုရင်ပေါ်ပြီးလက်ပွေလက်ရွှေသေးပါလေ10ရက်နေ့မှာဒီကော်ဖီကွေကာရင်သွေးကြမ်းယရိယာကိုကတ်လူကြတဲ့ပြုလုပ်ကြတဲ့ခုနှစ်ရက်သားသမီးအားလုံးဆရာရဲ့မေတ္တာတက်ကြောင့်လို့အခုရောက်နေတဲ့တလပိုင်းမှာဝေဝင်ရပါစေလက်ပွေလက်ရွှေပြီးတော့မျက်နှာပွင့်စမ်းပွင့်လူချင်းလူခင်ပေါ်ပြီးတော့တထင်းကြီးတထင်းမကြီးဖြစ်ပြီးဒီချက်ကလူနိုင်တန်းနိုင်တဲ့ပုဂ္ဂိုလ်လူပုဂ္ဂိုလ်များတွေဖြစ်ကြပါသည်လို့ဆရာဆုတောင်းပေးပါတယ်ဆရာစီမှာလည်းအခုပဲနှစ်သစ်မင်္ဂလာဆိုတဲ့ဝေဝင်ကြမ်းနေတဲ့ယရိယာကိုအခုပဲလာအပ်နိုင်ကြပါသည်လို့ဆရာဆုတောင်းပေးပါတယ်အားလုံးပဲကျေးဇူးတင်ပါတယ်